အခုလည်းတရားအထုတ်ပြီးတရားစခန်းဝင်လာကြလားဗောအမှန်ပါတရားသိဖို့အဓိကဗောအမှန်ပါအစတော့အဓိကလားတရားသိဖို့အဓိကတရားသိဖို့ပါအခန့်ဒီပရမန်တက်ဖို့ဒီခံကြည့်မြဲတယ်မဟုတ်ဘူးလားဟုတ်ပါဘူးစားပေါ်လဲမျိုးလဲဗောအမှန်ပါငံလဲမျိုးလဲဗောအမှန်ပါအဲမကောင်းဆိုလဲမျိုးလဲတာဗောအမှန်ပါကောင်းလဲဆိုလဲမျိုးလဲတာဗောအမှန်ပါဆိုးကောင်းတဲ့ပါလွဲ့တဲ့နေရာကျင့်နော်အမှန်ပါအင်မတန်ကောင်းတယ်ဆိုတာလည်းအနိစ္စမှာလမ်းမဆုံးဘူးလားဆုံးပါလေဆိုးတယ်မကောင်းဘူးဆိုတာလည်းအနိစ္စကြောင့်လမ်းမဆုံးဘူးလားဆုံးပါလေအဲ့လိုလေးလာဖို့မကောင်းလားကောင်းပါလေတတိကြီးသေးတော့အုံနာရှင်လွဲ့ကြလားမလွဲ့ပါဘူးဘာသစ္စာလဲကောင်းပါသစ္စာမွေးတယ်လို့ကြီးတော့ကအုံနာရှင်လွဲ့ကြလားမလွဲ့ပါဘူးဘာသစ္စာလဲကောင်းပါသစ္စာသစ္စာကြတော့မတူလားတူပါလေအဲ့ဒါလိုလေးလာဖို့မကောင်းလားကောင်းပါလေအဲ့သက်ပြီးသင်္ခါရအနိစ္စလို့မဟုတ်ဘူးလားကောင်းပါလေအဲ့ဒီအနိစ္စတဲ့မှာသိုးကောင်းတပါလွဲ့မနေဘူးလားအနိစ္စမြင်မှစိတ်ချတယ်လို့မဟုတ်ဘူးလားဟုတ်ပါဘူးအဲ့ဒါလူသားဗျာမှန်ပါဗျာကုတူတုံကအနိစ္စအနိစ္စလို့တော့မရွက်ဘူးလားရွက်ပါတယ်ဗျာရွက်တယ်နော်မှန်ပါကိုဖြားတဲ့ခါကျတော့မလို့ချင်းပြီမှန်ပါကြားလားမှန်ပါကိုအနိစ္စရွက်ထားတဲ့ဖြစ်စီရောက်ကုန်တဲ့စိတ်လားပေါ့မကောင်းဟုတ်ပါဘူးဩကိုတွေ့နေပြီအနိစ္စမမြဲတဲ့သဘောတွေတုံးကတော့လည်းနေကောင်းတော့အခုမကောင်းဘူးကဲဒါအနိစ္စရတာမမှန်ဘူးလားမှန်ပါအဲ့လိုဆိုပို့ပြီးတော့အရှင်ပြေဖို့မလိုဘူးလားလိုပါတယ်အဲ့ဒါဖြစ်ကိုခန္ဓာဖြစ်ကိုညံလေးပို့လို့တာမှန်ပါအဲ့လိုစစ်စစ်ပို့လို့လေနော်မှန်ပါအဲ့တော့အနိစ္စမြင်မှစိတ်ချရတယ်မှန်ပါနေလာဖို့မကောင်းလားမှန်ပါဥကြည်ရတဲ့စာထဲမှာတွေ့ဖူးတယ်မှန်ပါကြောင်မဲ့စာတော့ပြောရတဲ့စာရလေမှန်ပါဗျာရှိကရှိကကြားလားမှန်ပါဗျာဘယ်လိုတွေလဲတဲ့ပြန်စစ်စစ်ပို့မကောင်းလားမှန်ပါဗျာဘယ်လိုလေးလဲပြန်စစ်ရတော့ကအနိစ္စအနိစ္စနဲ့ဘိဇနာကိုပြတစ်စိတ်ပါမမြင်လို့တစ္ဆက်ကအနိစ္စလို့ရွက်တယ်ဖြားတာနာလာကြတော့မလို့ချင်ဘူးတွေမှန်ပါခိုးရွက်တာကက်ကလာဟဲ့ကဲတော့ဘူးကွယ်နော်မှန်ပါဒုက္ခဒုက္ခလို့ဘဇက်ကဆိုလို့ညှိပေမဲ့သာသမီတွေစိတ်တွေဆွေတွေတိုက်တွေတာတဲ့ကတဲ့မြင်ရတော့ကအေးတော့မလို့လို့တဲ့မှန်ပါကဲသူမြင်တဲ့ဒုက္ခမှန်လားမှန်ပါအနတ္တအနတ္တဘဇက်ကဆိုလို့ညှိမဲ့နာကုန်နဲ့မှာတကားထင်ကြည့်ကောကရေစိတ်ဆုံးဒေသနာနဲ့တင်လေးခဏမင်းတို့ဘယ်လိုပဲသုံးမယ်တန်တရားမြုံမိတယ်ငါမှန်ပါတန်တရားကထွက်ပါမလားမှန်ပါဘူးခဲ့ဒါငါပြောက်လို့တော့မပြောက်လို့လားမပြောက်ဘူးအဲ့လိုစစ်စစ်ပေါ်မကောင်းလားမှန်ပါတယ်ခဲ့ဒါလည်လာဖို့လိုပါတကားမှန်ပါအဲ့သူပြရတာတဖြုတ်ဖြုတ်တသုံးသုံးနဲ့ဖြည့်ပြနေတယ်လို့မဟုတ်ဘူးလားမှန်ပါတယ်ငတိသောသောဝိရလည်းမဟုတ်ဘူးလားမှန်ပါမြည်ရဲ့ကဲ့သို့ဖြည့်ပြနေတာနော်မှန်ပါအဲ့ဒါမှသစ္စာချက်တာ